ဟုတ်letter law ကတော့ black commercial လေးရိုက်တယ်နောက်ပြီးတော့တခြားဒီ runway ပေါ့เนาะအဲ့လို wedding ferry မှာပြပါဝင်ဖြစ်ပါတယ်တခြားဒီလှူရှားမှုကတော့ magazine တို့ဘာတို့မှာတော့ဘလဲ photo shooting လေးလုပ်ပေးလုပ်နေရပေါ့เนาะဒါကတော့အမှုပညာလုပ်ပေါ့ယူကြားမှာတော့ဘလဲပြိုင်ပွဲအခုဒီ November မှာတော့ပြိုင်ရမယ်ဟာတော်တော်လိုအပ်တာလေးတွေတော့လိုက်ပြီးတော့စူဆောင်းပြီးတော့ဒါဟိုပြင်ဆင်နေပါတယ်ဟုတ်ဟုတ်အဓိကတော့ဘလဲက body ဘိုင်းကဒီတစ်ပို့ပြီးတော့ပြောင်းလဲလာအောင်ဘလဲလုပ်နေရနောက်ပြီးတော့ဘလဲနိုင်ငံခြားမှာတော့ပြိုင်ရမယ်ခါကျတော့ကိုကဟိုအတွေ့အကြုံတစ်တေရမှာလဲဖြစ်တယ်နောက်ပြီးတော့မတူတော့ဘူးလीเนาะကိုရဲ့ပြိုင်ပွဲကလည်း Philippines မှာလုပ်မယ် Philippines ဆိုတာဒါဘာပဲပြောဒီဘယ်လိုပြောမလဲ Miss Lok မှာ beauty pageant မှာဆိုလို့ရှိရင် powerhouse နိုင်ငံဖြစ်တယ်သူတို့ရှိမှာဆိုလို့ရှိရင်အရန်အားပေးရဲ့ fans လည်းရှိရဲဆိုတော့ဟိုပလဲတို့အနေနဲ့ glue site ပြီးတော့ပြင်ဆင်ဖို့လိုတယ်ပေါ့နော်နောက်ပြီးတော့မနစ်က winner ကလည်းမြန်မာကပဲဆိုတော့ဒီနှစ်ပလဲတော့ကရန်တာဝန်ကြီးရဲဆိုတော့ကိုကဟိုအသေးစိတ်ပေါ့လိုလီသေးမရှိအောင်ကိုဘက်ကနည်းနည်းလေးမှမလွဲအောင်လို့တော့အကုန်လုံးကိုတော့အခုလောလောဆယ်အကြမ်းမြင့်ပေါ့နော်ပလဲလိုအပ်တာလေးတွေကိုလိုက်ပြီးတော့လေ့လာပြီးတော့စုဆောင်းဖြစ်နေပါတယ်ဟုတ်ပလဲဒီခန္ဓာကိုယ်ရဖို့ကြတော့လေစိတ်ကောလူရောအရင်ပင်ပန်းတယ်အဓိကလူကကြတော့ပလဲဂျင်နေဆော့တယ်ဂျင်ဆော့တော့ဘာပြောပင်ပန်းတယ်လေရောစိတ်ကကြတော့လေဟို peer pressure ပေါ့အများကပလဲဒီ Miss Universe မြန်မာပြိုင်တော့ဆိုလို့ရှိရင်ပလဲဟိုအားပေးရပြိတ္တတွေလည်းရှိသလိုဒီ body နဲ့ပတ်သက်ပြီးတော့ပြောဆိုရပြိတ္တတွေရှိတော့ဒါကဘာပဲပြောဟိုကို့ stress ပြီးစီရယ်ပြီးတော့နောက်တစ်ချက်ကပလဲကိုနိုင်ကအစားတောက်ရမ်းကြိုက်တယ်အစားစားရကြိုက်တယ်အစားတောက်ဆိုလို့ရှင်လည်းအကောင်ကြိုက်တတ်တဲ့သူပြီးတော့အလိုမျိုးဟိုစားရင်လည်းအဲ့လိုစားတယ်အရန်စားရတယ်ဆိုတော့လေအဲ့လိုအစားတောက်ကြိုက်တဲ့သူဖြစ်တဲ့အတွက်လည်းအဲ့လိုမျိုး weight တွေ short ရတယ် diet တွေလုပ်လို့ရှင်ကိုကြိုက်တဲ့ဟာတွေစားလို့မရဘူးအဲ့လို usual တို့ပါတော့အဲ့လိုအရန်အစားတောက်ဆင်ခြင်ရတယ်ဆိုတော့ဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့စိတ်ကလည်းအနည်းငယ်များတော့စိတ်ထဲမှာပေါ့နော်အဲ့လိုစားတာစားနေရဒါပေမဲ့မဝဘူးပြီးတော့မလောင်ငါ့ဘူးလို့အဲ့လိုခံစားရတယ်ဆိုတော့ဒါကစိတ်ပိုင်းဆိုင်ရာမှာလည်းနည်းနည်းလေး strain ဖြစ်တယ်ဆိုတော့လေဒီခန္ဓာကိုယ်ပြုတ်ဖို့ weight ကျဖို့ဆိုတော့ပလဲထွက်အရန်ခက်ခဲပြီးတော့တချို့ဆိုလို့ရှိရင်အရန်လွယ် weight ကျဖို့ညစာလေးရှောင်လိုက်ရုံနဲ့ weight တွေအလူကျကြပလဲကျအလူမဟုတ်အဲ့လိုအလောက်နဲ့မရဘူးဗလဲညလေဆိုတော့အရန်ကြီးဟိုပြင်းပြင်းထန်ထန်ကြီးကိုလုံးဝလုံးမတာဗလဲ weight ကနည်းနည်းလေးကျဆိုတော့ဒီခန္ဓာကိုယ်ရဖို့တော့အဲ့ပြိုင်ပွဲတုန်းကတော့အများကြီးပြင်ဆင်ရတယ်ပြီးတော့ဟိုဗလဲဆိုရင်ဆက်ဆက်ပြိုင်ကားစားတဲ့ကတော့လုံးနေရပဲပေါ့နော်ဒါပေမဲ့အဲ့လိုခန္ဓာကိုယ်ကပြောင်းလဲဖို့အချိန်တစ်ခုလိုတယ်ဗလဲတော့ကချက်ချင်းဒုံးဆိုမှတပတ်လောက်စားတော့ရှောင်လိုက်လို့နှစ်ပေါင်လောက်ဝုန်းဆိုကျသွားပြီးတော့လုံးဝတိတာသွားမျိုးထဲမှာဗလဲမပါဘူးတဖြည်းဖြည်းချင်းမှကျအဲ့လိုသွားပြီးတော့တဖြည်းဖြည်းနဲ့မှ body ကပြောင်းလဲလာတာဆိုတော့ဟို result မြင်ရဖို့လဲခဲရင်တယ်ပြီးရင်လူလဲအရင်ပင်ပန်းတယ်အဲ့လို result ကထွက်မလာဘူးခါလေးကျရင်ကိုကလုတ်တယ်ဘာမဲ့မပြောင်းလဲဘူးဟို weight chain နဲ့ number ကမကျလာဘူးအဲ့ကျအရင်စိတ်ညစ်တယ်ငါလုတ်နေရပဲဘာလို့မကျရလဲပေါ့နော်ဆိုဒါတွေကအကုန်လုံးစိတ်ထဲမှာခံစားရတဲ့stress တွေပေါ့နော်ဆိုတော့အရင်ခက်ခဲပဲတော့ကဟုတ်ပလဲကပို့ပြီးတော့ဒါကကို standard ပေါ့နော်ပလဲနေနဲ့နည်းနည်းလေးထက်ကျစ်ချင်သေးတယ်။လောလောဆယ်ချက်ချင်းအလို muscle တွေ apps တွေထွက်ပေါ်တော့ခင်ရုံပဲ။ဘာလို့ဆို gym ကကြာအဲ့လောက်ထွက်ပေါ်ဆိုတာတော်တော်ကြီးကိုဆော့မှာဆိုတော့လေ။ဆိုတော့လောလောဆယ်မှာတော့လုံးဝအသားချစ်ပြီးတော့လုံးဝခန္ဓာကိုယ်မှာအစီပိုလို့မရှိတဲ့ခန္ဓာကိုယ်လေးပေါ့နော်။ကြည့်လိုက်လို့ရှိရင်ကျစ်ကျစ်လစ်လစ်နဲ့လုံးဝအဲ့လို compact ဖြစ်တဲ့tone ဖြစ်တဲ့ body မျိုးဖြစ်အောင်ဘက်ကိုအရင်သွားမယ်။အဲ့ဒါပြီးွားတော့မှပလဲနေနဲ့ဒီလိုမျိုးနည်းနည်းလေးပေါ့ main ကလေးနေနဲ့ဟိုကာယဗလအမယ်လိုမျိုးတော့မဟုတ်ဘူးပေါ့နော်။แม่เนเน่เลี้ยโหไบเซปเลี้ยโร apps เลี้ยโรโหลจินมาเดโหจินมาเลี้ยซ้อปิดตัวไอ้เฉิงจ่ายไบပြောเลี้ยทีละနောက်ပိုင်းကျရင် result တွေမြင်ရတဲ့ခါကျရင်စိတ်နှက်တယ်ကိုယ့်ကိုမန်နဲ့မှကြည့်ရတယ်ဆိုတော့လေအစတော့အရင်ပြင်းတယ်အခုအဲ့လိုအခုလည်းမန်တိုင်းပြောရင် gym နားလိုက်တဲ့ period မှာတော့ပြန်ဆော့ဖို့က motivation လုံးဝမရှိဒါပေမဲ့တကယ်တမ်းဆော့ပြစ်တယ်ပုံမှန်အဲ့လို regularly ဆော့ပြစ်လာတယ် result တွေမြင်လာရင်တော့ဒါကပို့ပို့ပြီးဆော့ကျင်စိတ်တော့အဲ့လိုတော့ဖြစ်တယ်ဟုတ်ပဲမနစ်ကလာဩဟုတ် pressure တော့ရှိရဘာလို့ဆိုပလဲဟိုမနစ်ကဒါဘာပဲပြောမြန်မာနိုင်ငံကနေပြီးတော့ winner ထိတက်လန်းနိုင်ခဲ့တယ်ပေါ့နော်ဆိုတဲ့အချိန်မှာပလဲကအဲ့ထရော့လို့မရဘူးအ ਨੇ ဆုံးတော့ပလဲ top ထက် top ပထမအဆင့် top တောင်မဟုတ်ဘူးပေါ့နော်နောက်ဆုံးအလိုစကားတင် top 5 ထိဝင်ကိုဝင်ရမယ်အ ਨੇ ဆုံးအနှိမ့်ဆုံးပေါ့အချိန်တွေမျိုးပေါ့နော်ပြီးတော့ပလဲကိုပလဲ organization ကလည်းသူတို့ကပလဲကို back to back လို့ခြင်းတယ်back to back ရအောင်လဲစူးစားဖို့ဘလဲကိုတိုက်တွန်းတယ်သူတို့ဘက်ကနေလဲ supporting ပေးမယ်လို့တော့ပြောတယ်ပေါ့နော်ဆိုတော့သူတို့ကအရင်အားခဲထားတယ်ပေါ့ဒီလို back to back ဆိုတာတော်တော်ခဲရင်တယ်
ဒီလိုမနစ်ကမြန်မာရပြီးတော့ဒီနှစ်ကိုမြန်မာထက်ရဖို့ဆိုတာအရန်ဟိုဟိုနှစ်ဆသုံးဆစ조사မှတာတကယ်ဟိုထပ်ပေးဖို့ပေးတင်ပေးထိုင်းမှတာတကယ်ပေးတာတော်တော်ရှားပါတယ် beauty pageant လောကမှာ back to back ရတဲ့နိုင်ငံနေဆိုတာအဲ့လိုလက်ချိုးရီလို့ရတယ်အရန်ကိုခဲရင်အရန်ကိုရှားပါတယ်ဆိုတော့လေဒီဟာကိုဘလဲတော့ကဟို placement ရအောင်နေမဟုတ်ဘူး crown ထက်ရအောင်ကိုဘကလောက်ရမှာဆိုတော့အရန်ကိုတာဝန်လဲကြီးသလိုအာခဲလဲခဲရင်ပါတယ်ဟုတ်အာပလဲကိုတောက်လျှောက်အားပေးလာတဲ့ပရိသတ်တွေအားလုံးကိုဒီကနေပြီးတော့ကျေးဇူးတင်ခြင်းနဲ့အာအခုလဲပလဲရားတလောက်ချိန်မှာပလဲအကောင်းဆုံးစ조사ပြီးတော့ပြင်ဆင်သွားမှာပါအဲ့အတွက်ကြောင့်မလို့ပလဲဒါ face of beauty မြန်မာကိုစားပြုနေတဲ့တွားရောက်ရှင်ပြိုင်တဲ့အခါမှာပလဲကိုအားပေးကြပါအောင်လို့ပြောချင်ပါတယ်